အားလုံးပဲမင်္ဂလာပါခင်ဗျာ။ဆာမနီအက်ဒီတိတ်မကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်မှာလည်းအနော်ရထားပကံပြည့်ရှင်တဲ့သူဝနာဘူမိခေါ်မုံမင်းရဲ့မနူဟာရိုးရဲ့စေဝင်စားပွဲတမိုင်းနောက်ခံပြန်တီထားခဲ့တဲ့မနူအဖျားတမိုင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ။တစ်ဆက်ထဲမှာပဲသူဝနာဘူမိကိုတင်ပိုက်ရရင်အရေးပါခဲ့တဲ့ပြောင်းဝင်းရဲ့ပြတ်တာညီနောင်တို့အကြောင
မနူဝါဖျားစေဒီပထိုးမတ်ထောင်နေရ၄၀မြင်းဆောင်954ခုနှစ်ဆက်5ဖြစ်ပြီးတော့မြန်မာနိုင်ငံမန္တလေးတိုင်းဒေသကြီးပကံရှိမြင်းကပါရွာမှာတည်ရှိပါတယ်မနူဝါဖျားမှာမြင်းကပါရင်တည်ရှိတဲ့ဦးဖျားတွေထဲမှာအခြေစုံနဲ့အထင်ရှားဆုံးဖြစ်နေရတာကတော့ကူဖျားတစ်ခုအတွင်းမှာကျင်းကျပ်စွာသတင်းတုံးနေတဲ့ဗုဒ္ဓယုတ်ပွားတော်ကြီး၃စုကိုမြင်တွေ့ရခြင်းကြောင့်လည်းဖြစ်ပါတယ်ထို့ပြားတုံးစု
ကျောင်းတော်မှာကျောက်ဖြင့်ထုလုပ်ထားကြောင်းသိခဲ့ရပါတယ်။ ထို့တပိတ်ကြီးတွင်စွန်အပြည့်လူတန်းမှာကအစာရေစာငတ်မှုခေါင်ပါခြင်းပေးမှကင်းဝေးတယ်ဆိုပြီးတော့လဲယုံကြည်ကြပါရခင်ဗျာ။ယခုမန္တလေးနန်းတွင်ကျောက်စာယုံမှာရှိတဲ့ကျောက်စာအမှတ်6မှာတော့မနူဝါဒီ၊ကုဖျားနဲ့ထိုင်တော်မူဗုဒ္ဓဆင်းသူတော်3စု၊လျောင်းတော်မူရုပ်ပွားတော်တစုတို့ကိုခြောက်လနဲ့ခြောက်ရက်တွင်တိစောက်ခဲ့တယ်လို့လဲရေးထိုးထားခဲ့ပါတယ်။ဖျားစတင်တည်တဲ့ရက်ကမြန်မာတက္ကရာ426
ကျင်းကျတဲ့ခန်းစားချက်ငွေတက်ကိုဖြစ်ပေါ်စေတဲ့ထူးခြားသောကူပြားပဲဖြစ်ပါတယ်။ မနူဟာကူပြားဖြစ်ပေါ်လာဖို့နောက်ခံတမိုင်းကိုရှာဖွေရရင်တော့မှန်တမ်းရဆိုရင်ပါဝင်ရာဇဝင်ကျမ်းမြရဲ့အလို့ရပကံပြည့်ရှင်အနော်ရထားမင်းရဲ့ခေပြိုင်မွန်ဘီရင်မနူဟာအကြောင်းကနေစရမှာပဲဖြစ်ပါတယ်ခင်ဗျာမနူဟာမင်းဟာမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားမျိုးနွယ်စုခုနှစ်ခုထဲမှာမွန်မျိုးနွယ်စုကြီးကစင်သက်တဲ့တထုံမင်းဆက်40ရှစ်ဆက်မြောက်မင်းဖြစ်ပါတယ်တထုံပြည်ဟာစီရေး ပြည်မနူဟာကိုတမိုင်းပညာရှင်ကြောက်စာပညာရှင်တို့ကမကုဏရာဇာလို့လဲဆိုကြပါတယ်အတိတ်ဘက်မှာမင်းမြားဤမနိုင်တရဖူဖြစ်ပြီးသူရိယကုံမင်းသားလို့လဲခေါ်ကြပါတယ်ထို့အချင်းခေပြိုင်အနော်ထားမင်းကြီးကလည်းရှေးအရဟံအကူကြီးနဲ့ဗုဒ္ဓသာသနာပြန်ပေါင်းအောင်ပြုလုပ်နေခြင်းဖြစ်ပြီးတော့တထုံဘုရင်မနူဟာထံလိမ္မာသောအမတ်တယောက်ကိုလက်ဆောင်ပနာများနဲ့တူဆေလွတ်၍ပိဋကတ်သုံးပုံကိုတောင်းခံခဲ့ပါတယ်
ကျန်တော်ဟူ၍ပေးရန်ညှင်းဆန်ခဲ့ပြီးတော့အနော်ရာမင်းကြီးစေလုတ်ခဲ့တဲ့အမတ်အားမချေမငန်ဆက်ဆံခဲ့ပါတယ်အနော်ရာဟာလည်းဒီလိုညှင်းဆန်ခံရတာဟာအခြားသောလက်အောက်ခံတိုင်းပြည်များမှာအထင်သေးခံရနိုင်သည်ကတစ်ကြောင်းဗုဒ္ဓသာသနာအတွင်းရှိပြန်ပွားဖို့ပြိတိကတ်သုံးပုံကိုလိုချင်တာကတစ်ကြောင်းကြံစစ်တာငထွေယူငလုံးလက်ဖဲညောင်ဦးဖီတို့အားရှေ့မှခြေတက်စီကမိမိကနောက်မှတက်မနေလိုက်၍စစ်ချ
A chain charity, Madame by Nime, she gave away. Todo Madame by Nijima, Manuaga, Piawi at Taka, Musa appeared Tashi Jinjale, Suga Javare. Pagantron Sipuega, Demo Piawe, Piane do ye miolado, Galani no Nauo, call you Muizaga, Drugole, Piawi Piadalo, me baby, Capia, Jondamiapi, Nitan Sigare. No Yazumia Yale, Tanima, Siaro Yashila, Dor Drema, Soji Po and Dago, Siaroga, Payan Asadaye. Nino Naua Mikin Sigare. Soji Poendaga, alone which I naja, Nino Nauga, Marina Novene, Junge Sale Jayama, Tamanemetudo, Swan Amia Yashiga, alone Koachila Kejarele, Tiabare, Piawigale, Tato Muin eat me, Mauzane, Chichai Kejabare, Shimio Gane, Tainabadaga, a chola Muin Tmine, Chichai Tapin, Tron Daruale Manalo, Pichatalo, Manuagale, Tuya Tinago, Tipami, Suraja, Piawia, Mauzago, Donjay, Pansi, Tedan Pigabare. Piawiga, Swatadu Pillo, Kumia Dole, Medina Meshibare,
နောက်ဆုံးမအိုစာကိုလဲစားရွေးပြဝိကိုတကယ်ချစ်ပါကခြေတမုန်းနဲ့ကွန်တရာကိုသွားဆက်ပါလို့ခိုင်းလိုက်ပါတယ်ပြဝိကမူမအိုစာကသူ့ကိုမချစ်ပါကကွန်တရာရေတမုန်းဆက်ခိုင်းပါလို့ပြောလိုက်ခြင်းဖြစ်ပါတယ်ပြဝိကမအိုစာပေးတဲ့ကွန်တရာနဲ့ရေတမုန်းကိုစားရချင်းစိတ်ထိခိုက်ပြီးစိတ်လျှော့လိုက်တဲ့အခါမှာတက်၍တေးလေပါတော့တယ်ပြဝိတေးတဲ့အခါအယိုးအေးသွေးတို့အားမြို့တိုင်းနေရာနဲ့ပြန်ကမြို့
အင်းအားကြီးနိုင်ငံဖြစ်တီထောင်ရာတွင်လူစွမ်းကောင်းများလိုအပ်သဖြင့်ပြတ်တာကိုလက်ခံခဲ့ပါတယ်။နောက်ဖြစ်နေတဲ့ပြဝေကမြို့တကားမှာဝင်ရောက်နိုင်ရန်အတွက်ချမတဝဲဆာလောက်မိမိဤအသွေးသားနှင့်လွတ်နေသောနေရာရှိကြောင်းအိမ်မပေးခဲ့ပါတယ်။ပြတ်တာကအကိုအတွက်ကလေးစား6ခုနဲ့ခရစ်နှစ်1956တွင် ထုံးတော်ဝင်မိသားစုနဲ့မူမတ်များသူရိယတက်တော်ပိဋကအစုံ3000စင်ဖြူတော်များချမ်းခံတက်ယဟန်တော်များပညာရှင်များကိုပကံသို့ခေါ်ဆောင်ကအစုအကွက်ချနေထိုင်စေခဲ့တယ်လို့လည်းသိရပါတယ်။မနူအာမင်းကိုလည်းမြင်းကပါအရက်မှာအလုံကျွေးတဲ့အတူနေထိုင်စေခဲ့တယ်လို့လည်းသိခဲ့ရပါတယ်။နန်းကြပင်မနူအာကအနော်ထာမင်းအားလာရောက်ဖူးမြော်စဉ်ကရမင်းမှာဆက်ပြောင်ပြောင်ထွက်တဲ့အာနုဘော်ကိုချက်တိမွေးညင်းထားကထိတ်လန့်ခဲ့လေတယ
ထိုအစားအစာကိုမပြတ်ကျွေးရာကြာလာတဲ့အခါဆက်ရောင်လို့ကွယ်ခဲ့တယ်လို့လဲဆိုခဲ့ကြပါတယ်အချို့ကလည်းတိရစ္ဆာန်များအရင်ကျွေးပြီးမှကျွေးတယ်လို့လဲဆိုကြပြန်ပါတယ်မနူဟာမင်းဟာဆက်ရောင်ပြောက်ကွယ်တဲ့အခါစိတ်ချတန်ဝေကရပြီးတန်တရားဝဲခြင်းလဲတရွေ့တပါးသူကအနိုင်ယူခြင်းကိုမဖြစ်လို့တဖြင့်ကြီးစွာသောထောက်ဝဲဖွဲ့ခွေတော်ဖျားတစုပရိနိဗ္ဗာန်ပြုတော်မူဟန်ဖျားတစုတည်တော်မူရန်အ
ဒီနေ့တော့ဦးအားရောင်းချရလဲ၆စီတိုက်ရရှိသောအသက်ပြောင်းဝေများဖြင့်ဖျားတီခဲ့တယ်လို့လဲဆိုကြပါတယ်ထို့ဖျားမှာမနုဟာဟုအမည်တွင်ကြောင့်မှန်တမ်းရာဇဝင်ရေးသားထားပါတယ်အပေါ်ကပြောပြချက်တွေမှာမှန်တမ်းရာဇဝင်ကြီးနှုတ်ပြောရာဇဝင်များစတာတွေကိုကိုကပြောကြားထားတာဖြစ်ပြီးတော့တစ်ဖက်မှာလဲအချို့သောတမိုင်းပညာရှင်များကမူပကံနဲ့တထုံဟာစစ်မဖြစ်ခဲ့ဘူးလို့လဲဆိုခဲ့ကြပါတယ်ခမာရုရန်ကို
ဖြစ်နိုင်တယ်လို့လည်းယူဆခဲ့ကြပါတယ်ရုပ်ပွားတော်များမှာခေတ်အဆက်ဆက်ကပြုပြင်ခဲ့ကြသူများရှိတယ်လို့လည်းပညာရှင်များကခံမှန်းခဲ့ကြပါတယ်မနူဟာမင်းမြစ်တော်နာဂတမန်းကိုနရပတိစီသူမင်းကြီးဤသမီးတော်ရွှေအင်စီမင်းသမီးနဲ့ထိမ်းမြပေးခဲ့တဲ့ထောက်ထားကြောင့်လဲတထုံကိုတင်ပိုက်ခြင်းမဖြစ်နိုင်လို့တုံးသက်ထားကြတာလည်းဖြစ်ပါတယ်ခင်ဗျာ အခုပြောပြပေးသွားတာကတော့ပကံမြင်းကပအရမရှိတဲ့အကြီးဆုံးကူဖျားဖြစ်တဲ့မနူဟာဖျားအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။နန်းကြပရင်တပါတေထားခဲ့တော်ဖျားဖြစ်တိထားကြတယ်။တန်တရားဝဲကျင်လဲသည်ဝေသူနိုင်သည်ကိုမဖြစ်လို့ဟူသောစူတောင်းနေဖူးမြော်သူဘောပါကျင်းချက်မှုအငွေသက်ခံစားစေတဲ့ထူးခြားမှုတွေရှိသောဖျားပဲဖြစ်ပါတယ်။ရခုပီဒီယိုလေးကိုတော့ပကံသူတွေတနာလမ်းညွန်ဥပိုကေပကံခီးတဲ့ပါရကူမနူဟာကြောက
ပြောင်းရွှေ့ရမှာပို့တုဒရာစရာအကြောင်းအရာတွေကိုဆက်မပြတ်တင်ဆက်ပေးတော့မှာဖြစ်လို့ပေးကိုလိုက်ရန်ရှယ်လုပ်ပြီးဆောင်မြော်ကြည့်ရှုလို့ရပါတယ်ခင်ဗျာကျွန်တော်ကတော့စီစဉ်တင်ဆက်သူမင်းအိမ်ခန့်ဖြစ်ပါတယ်